لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا وحبيبنا ومولانا محمدا عبده ورسوله أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم واصبر نفسك مع الذين يدعون ربهم بالغداة والعشي يريدون وجهه صدق الله العظيم سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين ကျွန်တော်လေးစားအတဲ့တဏ္ဍတောကရှင်သူတော်ဆင်ပေါင်းတို့ခင်ဗျာကျွန်တော်ခုနကျွန်တော်မြတ်ကုရ်အန်ရဲ့အာယတ်တော်လေးရဲ့တသိတသိတကိုရုပ်ဖတ်တဲ့စေလိုက်တယ်ဒီအာယတ်ကအလရှိမတ်တခင်ကတောင်းပန်ကြီးဆလ္လာလဟူအလัยဟိဆလမ်ကိုအမိရှိထားတဲ့အာယတ်ဖြစ်ဒီအာယတ်ကိုအခြေခံပြီးတော့ဟာဒစ်မောလာနာပီရ်ဆူလ်ဟီကာဆပ်ကဘယံလီတခုလုပ်ထားတယ်အဲ့ဒီဘယံက ဟဒီစ်တော်တပုတ်ကိုပဲပြန်ပြီးတော့ရှင်းပြထားတာပဲဒီဟဒီစ်တော်ကဘာအကြောင်းအရာလဲဆိုတော့တမန်တော်မြတ်ကြီးဆလ္လာလဟူအလัยဟိဆလမ်နဲ့ဆဟာဘာတာဝကကြီးတွေရဲ့ထိုင်ဝိုင်းလေးတစ်ခုကိုဒီဟဒီစ်တော်ကကျွန်တော်တို့မျိုးလုံးတွေကိုမြင်လာအောင်ဘလောက်တောင်မှချစ်စပွဲကောင်းတဲ့ဘလောက်တောင်မှကြည်နူးစရာကောင်းတဲ့ကြိုးစကားတွေပါဝင်တဲ့ထိုင်ဝိုင်းလေးတစ်ခုဆိုတာကိုကျွန်တော်တို့အဲ့ဒီထ
နေစာအတ္တမိတ်ဆေညီနောင်များခင်များဒီအာယတ်မှာအလ္လာဟ်ရှင်မြတ်သခင်ကတမရမြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကိုအမိရှိတယ်။ဒီလိုလူတွေရဲ့အနာမှာနေပါဒီအာယတ်ကတိုက်ရိုက်အတိတ်ပဲတော့မဟုတ်ဘူးဒီအာယတ်ကိုခြုံငုံပြီးတော့ပြောရမယ်ဆိုရင်ဒီလိုလူတွေရဲ့အနာမှာနေပါဘလို့လူတွေလဲအဲ့ဒီလူတွေကနေကောညကောအလ္လာဟ်ရှင်မြတ်သခင်ကိုတရိယာနေတဲ့သူတွေဘာအတွက်သူတို့တရိယာတာလဲအလ္လာဟ်ချင်းနဲ့နှစ်သက်ဖို့အတွက်တရိယာတဲ့သူတွေတရက်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်မစဂျစ်နဗီရဲ့ကိုတမန်တော်ဝင်လာတဲ့အချိန်ဆွာဘာတချို့ဇီကရ်လုပ်နေတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်မိတဲ့အတင်တို့ဘာလုပ်နေတာလဲဆွာဘာတွေရှောက်ထားတဲ့ယအလ္လာဟ်အလ္လာဟ်ရှင်မြတ်သခင်ကိုတတတရိယာနေတာဒီတော့တမန်တော်မြတ်ကြီးကအမိန့်ရှိတယ်အလ္လာဟ်ရှင်မြတ်သခင်ကလည်းငါ့ကိုအမိန့်ပေးတယ်အတင်တို့ရဲ့ဒီထိုင်ဝိုင်းမှာသွားပြီးတော့ပေါင်းလို့ဒီစားအတင်မိတ်ဆီနီးနောင်များခင်များစွာဘာရီရဲ့အဆင့်အတန်းဘလောက်ထိမြန်မာလေတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကိုအလ္လာဟ်ရှင်မြတ်သခင်အမိန့်ပေးလိုက်တယ်အဲ့ဒီအပေါ်မှာတမန်တော်အင်ကနေထွက်လာပြီးတော့မစဂျီဒ်နဘီရဲ့ကိုဝင်လာတယ်ဘာဖြစ်လို့လဲစွာဘာရီပလီဝေချောင်းတော်ထဲမှာအလ္လာဟ်ရှင်မြတ်သခင်ကိုတတတရိယာနေတဲ့အဲ့ဒီအထိုင်ဝိုင်းထဲမှာပါဝင်ဖို့လိစာတေမိတ်စီနီနောင်မြတ်ခင်များနော်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်နဲ့ဆဟာဘာရီရဲ့ပမာကဘာနဲ့တူလဲဆိုတော့ဒီနေ့ကျွန်တော်တို့နော်မူကောင်းခင်ကိုကြည့်လိုက်မူကောင်းခင်မှာလရှိတယ်လရဲ့ပတ်ချာလင်မှာဘာတွေရှိလဲစေတရာတွေရှိတယ်တမန်တော်မြတ်ကြီးဆလ္လာလာဟူဆမ်နဲ့ဆဟာဘာရီအားလည်းပဲဒီအတိုင်းပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကလာမင်းကြီးဆိုလို့ရှိရင်ဆဟာဘာရီဟာအဲ့ဒီဘေးပတ်ပတ်လေကစေတရာတွေပဲလိစာအတ္တမိစိန်ကြီးနောက်များခင်များဒါကြောင့်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ဟဒီသ်တော်မှာအမိရှိတာတဲ့အစ်ဟာဘီငါရဲ့ဆဟာဘာရီဟာကန်မူဂျူမ်ခြေတရာတွေတကယ်သူပဲဘာကြောင့်ခြေတရာတွေတကယ်သူပဲလို့ပြောတာလဲဟောတခိတခါကဒီဘက်ခင်မာလေးရှိတယ်တမုတ်တရားရဲ့ခရီးကိုသွားမယ်ပင်လယ်ပြင်ရဲ့ခရီးကိုသွားမယ်ဆိုရင်ဘာကိုကြည့်ပြီးသွားရမလဲခြေတရာတွေကိုကြည့်ပြီးသွားရမယ်ခြေတရာတွေကိုကြည့်ပြီးတော့သွားခြေတရာတွေကိုတေးချဂရုတဆိုင်နဲ့ကြည့်ပြီးတော့သွားအဲ့ဒီလူကလမ်းပြောက်မှာမဟုတ်ဘူးလမ်းမမှာမဟုတ်ဘူးသူ့ရဲ့ပန်းနိုင်ကိုရောက်သွားလိမ့်မယ်ကျွန်တော်ရဲ့ဘဝလည်းဒီအတိုင်းပဲစွာဘာတော်ကကြီးတွေကိုကြည့်ပြီးတော့သွားစွာဘာတော်ကကြီးတွေကိုစံနမူနာထားပြီးတော့သွားကျွန်တော်ဘဝလည်းပဲလမ်းပြောက်မှာမဟုတ်ဘူးလမ်းမမှာမဟုတ်ဘူးကျွန်တော်လူချင်းနဲ့ပန်းနိုင်ကိုရောက်သွားလိမ့်မယ်ဆောဟာဘာရီနဲ့ပတ်သက်ပြီးကျမ်းမြတ်ကုရ်အန်မှာအလ္လာဟ်ရှိမတ်တကယ်အမိရှိတာတဲ့ရဇီယัลလာဟူအန်ဟွမ်ဝ
ဝရတူအန်အလ္လာဟ်လည်းသူတို့ကိုကျေနပ်တယ်သူတို့လည်းအလ္လာဟ်ကိုကျေနပ်တယ်အလ္လာဟ်ကသူတို့ကိုကျေနပ်တယ်လို့ပြောပြီးသွားပြီးကျွန်တော်တို့ကဘာအငြင်းဝင်စရာရှိမလဲကျွန်တော်တို့ကဘာဆောရကတက်စရာရှိမလဲအလ္လာဟ်ကျေနပ်ပြီးသွားပြီးကျွန်တော်တို့ဘာမကျေနပ်စရာရှိမလဲနေစာအတ္တမေစီနီနောင်မြတ်ခင်မြတ်ဆောဟာဘာကြီးတွေဟာဆောဟာဘာတာဝကတွေဟာအမြဲတမ်းကိုဂျိုးကိုရှိမရှုခဲ့ဘူးအုမ္မတ်ကအကျိုးပုံပဲရှိရှုခဲ့တယ်ဆဟာဘာတော်ဝကာကြီးတွေဟာအမြဲတမ်းဒုနီယာကိုရှည်တတ်မတင်ခဲ့ဘူး။နော်ဒီန်ဘူပဲရှည်တတ်တင်ခဲ့တဲ့ဒိဇာအတ္တမေစီညီတော်များခင်ဗျာ။အဲ့ဒီအတွက်ကြောင့်လည်းပဲအလရှိမတ်တခင်ဟာကျမ်းမြတ်ကုရ်အန်မှာအလ္လာဟ်ကြီးညာလိုက်တယ်သူတို့ကငါအလ္လာဟ်ကြီးနဲ့တဲ့သူတို့ကငါအလ္လာဟ်ကြီးနဲ့တဲ့ဒိဇာအတ္တမေစီညီတော်များခင်ဗျာ။ကျွန်တော်တို့ကအလ္လာဟ်ကြီးနဲ့မလားမကြီးနဲ့ဘူးလားဆိုတာမနက်ဖြန်ကိယာမတ်နေ့မှာအဖြစ်ပေါ်မှာကျွန်တော်တို့ဒီနေ့အရှာနမတ်တာဖတ်တယ်ဘာအတွက်ဖတ်တာလဲအလ္လာဟ်ကြီးနဲ့ဘုအတွက်နော်ကျွန်တော်ဒီထိုင်ကုန်းမှာထိုင်ပြီးလူကြီးမင်းတို့ကိုတရားစကားတွေပြောပြတယ်ဘာအတွက်ပြောပြတာလဲအလ္လာဟ်ကြီးနဲ့ဘုအတွက်နော်ကျွန်တော်မဆခင်ကျွန်တော်နေရာကိုစမ်းစစ်တယ်ငါဘာအတွက်ဒီအစီအစဉ်ကိုပြောမှာလဲအလ္လာဟ်ကြီးနဲ့ဘုဆိုတဲ့နေရာနဲ့ပြောမှာလားလူကြီးမင်းတို့လည်းဒီတိုင်းပဲဒီထိုင်ဝိုင်းကိုလာပြီးတော့ပါဝင်တယ်ဘာအတွက်ပါဝင်မှာလဲအလ္လာဟ်ကြီးနဲ့ဘုဆိုတဲ့နေရာနဲ့ပါဝင်ရမယ်တော်ဒီတိုင်းပဲကျွန်တော်တို့ရဲ့ဘဝတစ်ခုလုံးဘယ်အလုပ်ပဲလုပ်လို့အလ္လာဟ်ကျေနပ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့လုပ်ကြမယ်အလ္လာဟ်အမှန်တကယ်ကျေနပ်မလားမကျေနပ်ဘူးလားဆိုတာကိုတော့ဒုနီယာမှာကျွန်တော်တို့အဖြေမပေါ်နိုင်ဘူးမနက်ဖြန်ကိယာမတ်နေ့အလ္လာဟ်ရဲ့ရှိတော်မှာကိုရောက်သွားမယ်အဲ့ဒီအခါကျတော့မှကျွန်တော်တို့ကိုအလ္လာဟ်ကျေနပ်မလားမကျေနပ်ဘူးလားဆိုတာအဖြေပေါ်နိုင်မယ်အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့အားလုံးကိုကျေနပ်တဲ့ကျေနပ်တဲ့တော်ဖစ်အလ္လာဟ်ချင်းကျွန်တော်တို့အားလုံးကိုချစ်မြတ်တော်မူပါသည်အာမင်ဒီတော့တိကျတာကတော့ပါလေဆဝါဘာတာဝကာကြီးတွေကိုအလ္လာဟ်ရှင်မြတ်သခင်အင်မတန်ကြည်နပ်တယ်။နော်အဲ့ဒီတော့တမန်တော်မြတ်ကြီးဆလ္လာလောအလိုင်ဆလမ်နဲ့ဆဝါဘာတာဝကာကြီးရဲ့ထိုင်ဝိုင်းအကြောင်းကိုကျွန်တော်ဒီနေ့ဒီအစီအစဉ်မှာကျွန်တော်တို့ရဲ့ဒီထိုင်ဝိုင်းမှာတမန်တော်မြတ်ကြီးနဲ့ဆဝါဘာရဲ့ထိုင်ဝိုင်းအကြောင်းကိုကျွန်တော်ပြန်ပြီးတော့ပြောပြပါမယ်။ဒီအာယတ်မှာအလ္လာဟ်ရှင်မြတ်သခင်အမိန့်ရှိတယ်။နော်ဘလို့လူတွေနားမှာသွားပြီးတော့နေရမလဲ။အလ္လာဟ်ကိုတရိယာတဲ့သူတွေရဲ့အနာမှာသွားပြီးတော့နေအလ္လာဟ်ကိုတရိယာတဲ့သူတွေရဲ့အနာမှာသွားပြီးတော့နေ။နော်ကျွန်တော်တို့ရဲ့တဏိတာကိုကျွန်တော်တို့ဘသူတွေရဲ့အနာမှာပုံဆုံးနေလေ။နော်ကျွန်တော်တို့တစ်ခါတခါကိုယ့်ကိုယ်ကိုပြန်ပြီးတော့ဆန်းစစ်ကြည့်။ငါတို့ရဲ့တဏိတာငါတို့ဘယ်အတိုင်းဝိုင်းမှာပုံဆုံးနေလဲ။ဘသူတွေနဲ့အတူပုံဆုံးနေလဲ။ဖာဇိုင်လီဆဒကာမှာအရှရှေခ်ဟဒီသ်ဆာရာဟ်မတ်တူလာဟ်တခင်ကဟဒီသ်တပုတ်ရေးထား။နော်ဒီဟဒီသ်ကိုကျွန်တော်နော်ကြားသိရတဲ့အချိန်ကျတော့ဒီဟဒီသ်နဲ့ပတ်သက်ပြီးတကယ်ပူတွေ့ကြုံထားတဲ့ဆရာဝန်တယောက်ရဲ့နော်ပြန်ပြောထားတဲ့အကြောင်းအရာတစ်ခုနဲ့သွားပြီးဆက်ဆံပြီးဒီဟဒီသ်ကိုအရင်ပြောပြရမယ်ဆိုရင်ဆေဘူလဒီသ်ကဖဒိုင်လီဆဒကာတ်ကျမ်းမှာရေးထားတယ်မနက်ဖြန်ကျွန်တော်တို့ကွေလွန်ကန်ဒီအချိန်ရောက်လာမယ်နော်ကျွန်တော်တို့ကွေလွန်ကန်ဒီအချိန်ရောက်ပြီးဆိုလို့ရှိရင်အလ္လာရှိမတ်တခင်ကကျွန်တော်တို့တွေကိုဒီမြေကွေးနေပြဘယ်မြေကွေးပြမလဲကျွန်တော်တို့ရှင်းနေတဲ့အချိန်ကျွန်တော်တို့ဒုနီယာမှာတက်ရှိထင်ရှားရှိနေတဲ့အချိန်တုန်းကကျွန်တော်တို့ဘေးအတိုင်းဝိုင်းမှာမြတ်သောအဖြစ်ကျင်လည်ခဲ့လေအဲ့ဒီမြေခွေးတွေကိုကွယ်လွန်ကန်ဒီအချိန်မျက်လုံးထဲမှာပြန်ပြီးတော့ပေါ်လာမယ်ဒိဇာအတ္တမေစီညီတော်များခင်ဗျာဒါကဟဒီသ်မှာပြောတာနော်နောက်တစ်ခုကကျွန်တော်ဆာအုပ်တုပ်မှာအလ်ဘီဆပ်ကပဲအဲ့ဒီဆာအုပ်ကိုပြန်ပြီးတော့ဘယံတစ်ခုမှာပြောပြပါကစ္စတန်နိုင်ငံမှာဆရာဝန်တယောက်ရှိတယ်နော်သူ့ရဲ့နာမည်ကဒေါက်တာအာမတ်နူရ်လို့ခေါ်သူကပါကစ္စတန်နိုင်ငံရဲ့နော်စီအောင်ကြီးတခုမှာနှစ်ပေါင်း40တောင်ထမ်းဆောင်ခဲ့သူနှစ်ပေါင်း40တောင်ထမ်းဆောင်ခဲ့တဲ့နေရာကလည်းတခြားနေရာမဟုတ်အဲ့ဒီစီယုံရဲ့ emergency room မှာသူတောင်ထမ်းဆောင်ခဲ့အရေးပေါ်ဌာနဒီလိုပါကစ္စတန်နိုင်ငံဆိုတာမွတ်စလမန် 90% အထက်မှာရှိတဲ့နိုင်ငံမွတ်စလမန်ကြီးပဲလို့ပြောလို့ရတယ်တနိုင်ငံလုံးဒီလိုတည်ကြတဲ့ပါကစ္စတန်နိုင်ငံရဲ့စီယုံမှာလာပြီးတော့စီယုံလာတတ်မဲ့သူတွေလည်းတရာမှာ95ယောက်ကတည်ကြတဲ့မွတ်စလမန်နေကြီးပဲနော်ဒီလိုအဲ့ဒီစီယုံရဲ့ဘေဌာနလေအရေးပေါ်ဌာနမှာသူက140ကြာဝတဲ့တောင်းဝန်ထမ်းဆောင်နော်ကျွန်တော်တို့သိကြအရေးပေါ်ဌာနဆိုတာကတာမန်ပါချီပါချက်လူနာကိုမသိဘူးဒီလိုလူနာသူအရေးပေါ်အခြေအနေရောက်နေပြီနော်လူနာတယောက်ကအရေးပေါ်အခြေအနေနဲ့စီယုံရောက်လာရင်လေ emergency room နဲ့ကိုဝင်ရနောက်ဆုံးဆရာဝန်တွေလက်လျှော့လိုက်ရင်လည်းဒီအခန်းထဲကိုပြန်ဝင်ရတာပဲနော်ဒီတော့ဒီအခန်းကတနည်းအားဖြင့်နော်အရေးပေါ်လူနာတွေနောက်တလိပြောမယ်ဆိုရင်နောက်ဆုံးအခြေအနေကိုရောက်နေတဲ့လူနာတွေရဲ့အခန်းပဲအဲ့ဒီလိုနဲ့ဒီဒေါက်တာအာမတ်နူရ်ကသူနှစ်ပေါင်း40လောက်အဲ့ဒီအခန်းထဲမှာ
တောင်ဝန်ထမ်းဆောင်ပြီးတဲ့နောက်သူအင်းစင်ယူသွားတယ်ယူသွားပြီးတဲ့နောက်ပိုင်းသူ့ရဲ့ဘဝအတွေ့အကြုံတွေကိုသူပြန်ပြီးရေးရင်းနဲ့သူတက်လေးရမှာရေးတယ်နော်ဒီနေ့ကျွန်တော်တို့အားလုံးရဲ့မျှော်လင့်ချက်ရှိတယ်နောက်ဆုံးထပ်သက်မှာကလီမာနဲ့တကွာအသက်ထွက်နိုင်ဖို့နောက်ဆုံးထပ်သက်မှာကလီမာပါဖို့အတွက်ကျွန်တော်တို့အားလုံးကိုဒီကုံငါမှာမျှော်လင့်ချက်တွေရှိကြပြီးတော့ဒီဆရာဝန်ကရေးတယ်ကျွန်တော်တဲ့ကျွန်တော်ရဲ့မျက်စိအရှိမနိစဉ်ကွယ်လွန်နေတဲ့လူနာတွေကိုကျွန်တော်တွေ့ခဲ့ရ။တော့စီယုံကြီးရဲ့အရေးပေါ်ဌာနဆိုတော့နေတိုင်းလိုလိုအသက်ထွက်နေတဲ့လူနာတွေနိစဉ်နဲ့အမျှရှိနေတယ်။တော့သူပြောတယ်ကျွန်တော်မျက်စိအရှိမနေတိုင်းလိုလိုလူတွေကွယ်လွန်နေတယ်။တော့ခဏနေတဲ့ကွယ်အရေးပေါ်ကမ်းထဲရောက်လာတဲ့ကျူးသားကြည့်တယ်ကျူးသားကြည့်တယ်မနိုင်တော့ဘူးနောက်ဆုံးအသက်ထွက်သွားတယ်ပြန်ယူသွားလိုက်တယ်။ဒီလိုလူနာတွေဟာမျက်စိမှာနေတိုင်းလိုလိုကျုံနေရ။သူရေးတဲ့အရိစာအုပ်မှာကျွန်တော်တဲ့နော်လူနာ10ယောက်မှာနော်ကျွန်တော်2ယောက်3ယောက်ဒီလိုမတွေ့ဘူးအဲ့ဒီလူဟာကလီမာနောက်ဆုံးအချိန်မှာစုပစ်သွားတယ်ဆိုတာလေးစားအတန်မိတ်ဆွေညီနောင်များခင်ဗျာနောက်ဆုံးအချိန်မှာနော်သူကလီမာစုပစ်သွားတယ်ဆိုတာလူနာ10ယောက်မှာကျွန်တော်2ယောက်3ယောက်ကျွန်တော်တွေ့မတွေ့ရဘူးနော်ဒီတော့ကျွန်တော်တို့အတွက်ဒီနေ့စဉ်းစားကြည့်ရင်တော့နော်နောက်ဆုံးဒီကနေ့ကလီမာလေးဖတ်လိုက်ရတာဘာကတ်တာမို့လို့လေလာအီလာဟာအီလာလာမုဟမ္မဒုရဆူလ်လာဒါဒီမေနော်အဲ့ဒီအချိန်ကြရင်ကျွန်တော်တို့လွယ်ကူပါမလားနော်ကျွန်တော်တို့နှုတ်ကအဲ့ဒီအချိန်လွယ်လေးတကူထွက်ပါမလားအဲ့ဒါပြောရင်လည်းကျွန်တော်ဝါကီယာလေးတကူသွားပြီးတတိယတခါကလူတယောက်ရှိနော်သူကအိမ်မှာချက်တူရေးမွေးထားနော်ချက်တူရေးကိုသူကဘာတင်ပေးလဲဆိုတော့အလ္လာအလ္လာတင်ပေးတယ်နော်ကျွန်တော်တို့လည်းကျွန်တော်တို့ပေါင်းခြင်းမှာတချို့ချက်တူရေးတွေရှိတယ်လူဘာတင်ပေးလဲအဲ့ဒီစကားပြောတယ်ပြောတော့ဒီချက်တူရေးချက်တူရေးဆိုတဲ့တော်ဝါကလည်းတင်ရင်တက်တဲ့တော်ဝါအမျိုးထဲမှာပါတော့နော်သူလေးပဲအလာအလာတင်ပေးတာချက်တွေအလာအလာတက်သွားတက်သွားတော့ဒီချက်တွေကအားတိုင်းဒီတော့အလာအလာပဲတက်နေနော်သူ့ရဲ့ပင်ကိုဗီဇသဘာဝအတန်မှာသူမိသွားတယ်အဲ့ဒီလောက်တစ်ချိန်လုံးအလာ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 လုပ်နေတယ်နော်အဲ့တော့လူတွေလည်းသဘောချမှချက်တွေလေးစီရလာတဲ့အခါနော်လူတွေလည်းလာကြည့်ကြတယ်နော်သူ့ကိုလာပြီးတော့မုတ်တီကျွေးကြတယ်နော်ဈေးကောင်းနေပြီးပြီးဝယ်ဖို့တောင်းဆိုတယ်သူလေးပဲမရအောင်ငါချက်တွေငါပဲမွေးတာအဲ့ဒီလိုနဲ့တရက်ပါဖြစ်သွားလဲဆိုတော့သူ့ချက်တူရဲ့မတော်တဆတောင်အိမ်ထဲကလွတ်သွားတယ်။လွတ်သွားတော့အပြင်မှာစောင့်နေတဲ့ကြောင်ကပြီးပြီးတော့ချက်တူရဲ့ကိုကိုက်ပြီးတော့ခြီးပြီးတော့ပြေးထွက်သွားတယ်။ဒီတော့ကြောင်ပါဇက်ထဲမှာချက်တူရဲ့ကကက်ရက်သားပါသွားတယ်။တောက်လျှောက်ကြောင်ကအဲ့ဒီချက်တူရဲ့ကိုကိုက်ပြီးလမ်းတောက်လျှောက်ဖြတ်ပြီးပြေးသွားတော့နော်ချက်တူရဲ့ကဒီချက်တူရဲ့ကိုတလန်းလုံးနဲ့တိတယ်ဒီချက်တူရဲ့တစ်ချိန်လုံးအလာအလာပဲအော်နေတဲ့ချက်တူရဲ့နော်ဒါပေမဲ့ကြောင်ပါဇက်ထဲမှာကိုက်ပြီးပြေးသွားတော့အားလုံးကလည်းလမ်းဝိုင်းကြည့်တာပေါ့တချို့လေးပဲချက်တူရေးကိုပြန်ရမလားအနောက်ကနေလိုက်ခန်းရနော်အဲ့ဒီတော့လူတွေကဘာတွေ့ရလဲဆိုတော့ဒီချက်တူရေးကကြောင်ပါသက်ထဲမှာတောက်လျှောက်နော်အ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 ော်ပြီးတော့ပါသွားတယ်နောက်ဆုံးကြောင်ကိုက်ပြီးသတ်စားလိုက်တဲ့အချိန်ဒီတော့အော်နေတော့ပဲအဲ့မဲ့သူတက်လုံးအလာအလာအော်ခဲ့တဲ့ချက်တူရေးကကြောင်ပါသက်ထဲမှာအလာအလာတစ်ချက်တော့မထွက်နော်သူ့ပင်ကိုဗီဇသဘာဝအတန်နဲ့ထွက်တယ်နောက်ဆုံးအဲ့ဒီသဘာဝအတန်နဲ့ပဲသူကြောင်ပါသက်ထဲမှာကြောင်စာဖြစ်ပြီးတော့သူတည်သွားနော်ဒါပေမဲ့ချက်တူရေးသူ့အတူဘာတန်ထွက်ပြီးပဲတည်တည်အဲ့ဒါဘာမှအရေးကြီးတဲ့ကိစ္စလည်းမဟုတ်ဘူးနော်ဒါပေမဲ့လည်းပဲအိုင်ရှင်ကနည်းနည်းတော့စိတ်ထဲမှာတမျိုးဖြစ်တာပေါ့နော်ငါချက်တူရေးကငါတလုံးနဲ့တုတ်ပြီးတင်ပေးတာနော်အလာအလာအော်နေတဲ့ချက်တူရေးနော်ဒီတော့လူတွေကလည်းသူ့ကိုပြောတယ်ခင်ဗျချက်တူရေးဘာဖြစ်တာလဲကွာဒီကောင်နားသွားရင်အရင်တော့ဒီကောင်တစ်ချင်းတော့အလာအလာအော်နေလို့နားမထောင်ခြင်းမအဆုံးအခုကျတော့တစ်ချက်တော့မထွက်ဘူးကြောင်ပါစတဲ့မှာကျုပ်တို့အရှိမပဲပြတ်သွားနော်အဲ့ဒီလိုနဲ့သူကအဲ့ဒါကိုစဉ်းစားရင်တခါတခါကတိကအောင်ဖြစ်တာပေါ့အဲ့ဒီလိုနဲ့တခေါက်သူတော်စင်တစ်ပါးနဲ့ထိုင်ပြီးစကားပြောရင်းနဲ့သူကပြောပြတယ်ကျွန်တော်ချက်တူရေးတကောင်ဝေးခဲ့တယ်ဗျာဒီလိုပဲနောက်ဆုံးဒီလိုနဲ့တည်သွားတယ်သူစမ်းတာတကူကသူတစ်တလုံးဒီလိုပဲအလာအလာအလာပဲနောက်ဆုံးသူဗီဇသဘာဝအတန်အောင်သူနေသွားတယ်နော်အဲ့ကြောင့်ပါစတဲ့ရောက်တော့မှသူသဘာဝအတန်အတိုင်းအော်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 ပြီးတလန်းလုံးကြောက်အောင်အော်ပြီးတော့အဲ့ဒီမှာတည်သွားတော့နော်သူတော်စင်ကဒီချက်တူရေးပိုင်ရှင်ကိုပြောတယ်နော်အဲ့ဒါကကျွန်တော်တို့အတွက်အင်မတန်ကြီးကျယ်တဲ့တာဝန်ကသင်ခန်းစာယူစီရဖြစ်ရပေးနော်ဒီတော့ချက်တူရေးပိုင်ရှင်ရပေးတယ်ဟာသူတော်စင်ကြီးနော်ဘလို့တာဝန်ကဘလို့သင်ခန်းစာယူစီရလဲဒီတော့သူတော်စင်ကပြောပြတယ်နော်ခင်ဗျနော်ခင်ဗျတသက်လုံးချက်တူရေးကိုဘာတင်ပေးခဲ့လဲအလာအလာတင်ပေးခဲ့ဒါပေမဲ့ချက်တူရေးကအလာအလာဖတ်နေတာကသူ့ရဲ့နှလုံးသားထဲကအီမန်ယူထားလို့ဖတ်နေတာလားမဟုတ်သူပါဆက်သူ့အုံနောက်ကဒါတိတယ်ဒါတက်တယ်ဒါဖတ်တယ်ဒါပဲနော်နှလုံးသားကပါလို့ဖတ်နေတာမဟုတ်ခင်ဗျမှတ်ထားတဲ့နော်ဒီတယောက်ကဒီလိုအချိန်ရောက်သွားပြီတေကန်ဒီအချိန်နော်လို့မဆိုရင်လည်းကျင်းတဲ့ချက်ထဲရောက်သွားပြီကွေလွန်ကန်ဒီအချိန်ရောက်သွားပြီဆိုရင်အဲ့ဒီအချိန်ခ
ခင်ကဗစက်ကစကားမပြောဘူးနှလုံးသားကစကားပြောတယ်။နော်ချက်တူရေးကသူ့နှလုံးသားထဲမှာအလာရှိလို့မဟုတ်။နော်နှလုံးသားထဲကအီမန်ယူထားလို့မဟုတ်။နော်သူ့ဗစက်ကသာဒီတိုင်းချက်လို့ဖတ်နေတာတကယ်တကယ်တမ်းသူ့ရဲ့ဒီကြောင်ဗစက်ထဲရောက်သွားတဲ့အချိန်ကျတော့သူ့ဗစက်ကိုသူအဲ့ဒီအချိန်ဦးစားမပေးတော့ဘယ်ကအတန်တွက်လာတာလဲနှလုံးသားထဲကအတန်ထွက်လာတာကျွန်တော်တို့လည်းဒီအတိုင်းပဲနော်အခုနေတော့ကျွန်တော်တို့ကိုမေးကြည့်မနက်ဖြန်ကဘတ်ထဲမှာမေးမယ်စဝါ၃ခုကနော်ခင်ဗျားရဲ့အရှင်ဘယ်သူလဲအသင်းရဲ့ဖန်သေးရှင်ဘယ်သူလဲနော်အသင်းရဲ့သာသနာဘာလဲအသင်းရဲ့နဗီဘယ်သူလဲဆိုတဲ့ဒီမေးခွန်းကိုကျွန်တော်တို့ဒီနေ့ပြောလိုက်မယ်ငါမမေးနဲ့ငါအိမ်ကခလီလာမေးကွာအဲ့ဒီခလီတော်ဖြေတတ်တယ်လို့ကျွန်တော်တို့ပြောလိုက်မယ်ဒါပေမဲ့အဲ့ဒီမေးခွန်းပဲမနက်ဖြန်ကဘတ်ထဲရောက်သွားတဲ့အခါကျွန်တော်တို့ဖြေဖို့လွယ်ချင်မှလွယ်ပါကျွန်တော်တို့အတွက်ခက်ခဲကောင်းခက်ခဲနေလိမ့်မယ်ကျွန်တော်တို့ဒီနေ့ကိုကိုကိုပြန်မေးကြည့်မင်းရဲ့အလ္လာမင်းရဲ့ဖန်ဆင်းရှင်ဘယ်သူလဲနော်မင်းရဲ့ခေါ်တာဘယ်သူလဲဆိုတဲ့မေးခွန်းကိုကျွန်တော်တို့အားလုံးချက်ချင်းတဒန်နဲ့ဖြေမယ်ငါတို့ရဲ့ဖန်ဆင်းရှင်ငါတို့ရဲ့ခေါ်တာဟာအလ္လာဆိုပြီးတော့ဒါပေမဲ့အဲ့ဒီအလ္လာလို့ဖြေတာပါးစပ်နဲ့ဖြေတာလားနှလုံးသားနဲ့ဖြေတာလားဒီစားအတန်ပြစီဒီကောင်းများခင်ဗျာပါးစပ်နဲ့ဖြေရတာအင်မတန်တွေ့နော်ဒီပါးစပ်နဲ့ဖြေရတာလွယ်လွယ်လေးပဲဒါပေမဲ့နှလုံးသားနဲ့ဖြေရတာကတ်တယ်နှလုံးသားနဲ့ဖြေရမယ်ဆိုရင်အရင်စဉ်းစားနော်ငါကငါရဲ့ခေါ်တာအလ္လာငါရဲ့ဖန်သင်းရှင်အလ္လာလို့ပြောဖို့အတွက်ငါရဲ့တဏှိတာမှာအလ္လာအမိကိုဘယ်လောက်နာခံနေလဲအလ္လာအမိကိုဘယ်လောက်ဖီဆန်နေလဲဒီနှလုံးသားထဲမှာအလ္လာအမိတွေကိုဖီဆန်နေတယ်အလ္လာအမိနာခံမှုတွေနည်းနေတယ်အလ္လာရဲ့ကြီးကျယ်မှုတွေနည်းနေတယ်ဆိုရင်မနက်ဖြန်ကဘာမနော်မနက်ဖြန်ကဘာမဒီနှလုံးသားကဘယ်လိုလုပ်နော်ကျွန်တော်ရဲ့ဖန်သင်းရှင်ကအလ္လာပါလို့သူဘယ်လိုလုပ်အဖြစ်ပြေးနိုင်ပါလေဒီစားအတန်မေးစီဒီတော့များခင်ဗျာအဲအဲ့ဒီအတိုင်းပဲကိုဆရာဝန်ကရေးတယ်နော်ဆရာဝန်ကဗာရေးလဲဆိုတော့ကျွန်တော်မျက်စိအရှိမာတဲ့နော်ကွေးလွန်ကန်ဒီလူနာတွေဒုနဲ့ဒီပဲနော်အသက်တွေထွက်ကုန်တယ်တချို့ကကွေးလွန်ကန်ဒီအချိန်မှာဗာပြောလဲဆိုတော့နော်ဖိုင်ဆာဟူခေယဖိုင်ဆာဟူခေယဖိုင်ဆာဟူခေယအဲ့ဒါကြီးပဲအော်အော်ပြီးတော့နောက်ဆုံးသူတည်သွားတယ်ပြီးတော့မှမေးကြည့်တယ်ဒီလိုတစ်ချိန်လုံးဘာလို့ဖိုင်ဆာဟူခေယပဲမေးနေတာလဲဖိုင်ဆာဟူခေယဆိုတဲ့အိမ်ဘဲကဗာလဲစီရင်ချက်ချပြီးလားဆုံးဖြတ်ပြီးပြီလားသူ့မိသားစုတွေပြောပြတယ်သူရှိနေလို့ခဲ့တာသူတတန်းပါနော်တိတ်စိတ်ဝင်သားပြီးတိတ်ကိုမှသူဝါသနာကြီးကြီးနဲ့လုပ်ခဲ့တာသူ့ရဲ့နှလုံးသားထဲမှာဒီလောက်ဆွေးနေတယ်နောက်ကွေလွန်ကန်ဒီတော်မှာသူဒါပဲပြောနေတယ်ဖိုင်ဆလာဟူခေယနောက်တယောက်ကွေလွန်ကန်ဒီမှာအခဘာလောအခဘာလောအခဘာလောပြောပြောပြီးအသက်ထွက်သွားတယ်နော်သူနဲ့ပတ်သက်ပြီးမီးကြည့်တယ်တဲ့သူလေးဒီအတိုင်းပဲမနက်မိုးလင်းရင်မျက်နှာတည်ပြီးတာနဲ့သတင်းစာဖတ်ကမှသူကျင်းတတ်တဲ့သူသူ့မှာသတင်းစာသမားကိုမှားထားတယ်ငါအိမ်ကိုမိုးလင်းလာတယ်ငါအိမ်ထဲကိုသတင်းစာရောက်ကမယ်မိုးလင်းမျက်စိဖွင့်လာတဲ့သတင်းစာကိုစပြီးတော့ပတ်တယ်အတိတ်လောက်ဝါသနာကြီးတဲ့သတင်းစာဖတ်ရတာသူလေးကွေလွန်ကန်ဒီအခဘာလောသတင်းစာယူလာခဲ့ယူလာခဲ့တယ်ပဲနောက်ဆုံးအသက်ထွက်သွားဒီစားတဲ့မေစီနီတော်မြတ်ခင်ဗျာဒီတော့ဒီဆောင်ကိုရေးလိုက်တဲ့ဒီဖြစ်ရလေးကဟာဒစ်ရှေကူလဒီစ်နာမတူလာလေတင်ပြထားတဲ့ဒီဟာဒစ်ဒီနဲ့တွားပြီးတော်တော်လေးတိုက်ဆိုင်နေတယ်ဟာဒစ်တော်မှလည်းတမန်တော်အမိရှိထားတယ်ကွေလွန်ကန်ဒီအချိန်ကျွန်တော်တို့ချိန်လည်ခဲ့တဲ့ပဝင်ချိန်တွေမျိုးလုံးအရှိရောက်လာမယ်ကျွန်တော်ဒုနီးယားမှာဘေးပဝင်ချိန်ကိုအင်မတန်နှစ်သက်လဲဘေးပဝင်ချိန်ကိုအင်မတန်ကြည်နူးလဲဘေးပဝင်ချိန်မှာအချိန်တွေအများကြီးပြီးခဲ့လဲအဲ့ဒီပဝင်ချိန်ဟာကျွန်တော်ရဲ့မျက်စိအရှိကွေလွန်ကနေ့အချိန်ရောက်လာရင်အဲ့ဒီပဝင်းချင်းကိုမြည်ပြီးတော့ကျွန်တော်နှုတ်ကအတန်နေထွက်လာမှာပဲနော်အလတ်တော်ဖစ်ပေးလို့ကျွန်တော်တို့ဒီပဝင်းချင်းမှာအချိန်နေကုန်ခဲ့တယ်ဒီပဝင်းချင်းမှာကျွန်တော်တို့ကြည်နူးခဲ့တယ်ဒီလိုပဝင်းချင်းနေဒီလိုသာသနာအစီအစဉ်တွေကိုကျွန်တော်တို့နှစ်သက်ခဲ့တယ်ဆိုရင်မနက်ဖြန်ကွေလွန်ကန်ဒီကျွန်တော်တို့ရဲ့ဇလုံးမှာနော်ပလီဝေချောင်းတော်ရဲ့မြင်ကွင်းတွေကိုမြင်ရမယ်သာသနာအစီအစဉ်တွေကိုကျွန်တော်တို့မြင်ကွင်းမှာပေါ်လာလိမ့်မယ်ကျွန်တော်တို့ရဲ့ဇလုံးထဲမှာဒီလိုထိုင်ပိုင်းတွေပေါ်လာရင်ကျွန်တော်တို့ရဲ့ရင်ဘတ်ထဲကအလ္လာဟ်ဆိုပြီးတော့အတန်ကလီမာလာအီလာဟာအီလာလာဆိုတဲ့အတန်မထွက်เสียအကြောင်းမရှိတော့ဘူးလေးစားအတဲမိတ်စီနီနောင်းများခင်ဗျာဒါကြောင့်ကျွန်တော်တို့မှတ်ထားပါဒီလိုအများကြီးလူတွေကထင်ကြတယ်နော်နမတ်၅ချိန်ဖတ်လိုက်တယ်ဆိုရင်ပြီးပါပြီကွာအဲ့ဒီလိုလည်းမဟုတ်ပါဘူးနော်ကျွန်တော်တို့ကကျွန်တော်ရဲ့တဏှတာကိုအချိန်၃ပိုင်းပိုင်းနော်တစ်ပိုင်းကိုမိသားစုအတွက်သုံးမယ်တစ်ပိုင်းကိုရှာဖွေဖို့အတွက်သုံးမယ်အေးနောက်တစ်ပိုင်းကိုတော့ကျွန်တော်တို့ကိုကျွေးနေတဲ့အချိန်ကျွန်တော်တို့ကိုချင်းမြင့်နေတဲ့အချိန်ကျွန်တော်တို့ကိုဥစ္စာတွေပေးထားတဲ့အချိန်ကျွန်တော်တို့ကိုဖန်သင်း
ထားတဲ့အရှင်အတွက်ကျွန်တော်တို့အသုံးချသင့်တယ်ဒီလိုကျွန်တော်တို့ပြောလိုက်မယ်တရက်တာမှာ24နာရီကို3ပိုင်းပိုင်းပြီးတော့3ပိုင်းပိုင်းရင်8နာရီထွက်လိုက်မယ်8နာရီကြီးများတော့ကျွန်တော်တို့အလတ်အတွက်အချိန်ပေးရမှာလားကျွန်တော်တို့အတွက်သိပ်များနေမလားအဲ့ဒီလားဆိုရင်လည်းပဲကျွန်တော်တို့ဒီလောက်တော့အချိန်ပေးနမတ်5ချိန်ဖတ်လိုက်ဒီနေ့အများကြီးလူတွေရှိတယ်နမတ်5ချိန်မှာဘယ်အချိန်လာလဲပလီမာအီမာပလီမာအီမာငါတရကနရကပြီးမှသူရောက်လာတယ်သူဘယ်အချိန်ပြန်သွားလဲဆလမ်လေးပြီးဘယ်တော့မှမနေဘူးသူပြန်သွားပြီအဲ့ဒီလောက်လေးအချိန်ပေးတာကတော့ကျွန်တော်တို့အတွက်တော့ခုခုသာခုဖန်သေးခြင်းကိုဒီလောက်လေးပေးတဲ့အချိန်အင်မတန်နည်းတယ်တော့ကျွန်တော်တို့ဘာလို့တဲ့တော့ပလီဝေချောင်းတော်မှာလာပြီးတော့တော့တနေ့တာအလုပ်တွေပြီးသွားတော့ကျွန်တော်တို့မှတ်ထားငားဆိုတာကရေထဲရောက်ရင်ဘလို့ကြည်နူးပြီးတော့ဘလို့ပျော်ရွှင်ပြီးတော့ဘလို့ခုန်ပေါက်နေမလဲမူမင်ပလီဝေချောင်းတော်ထဲရောက်ရင်အဲ့လိုကြည်နူးသွားရတော့ကျွန်တော်တို့ရဲ့အပြင်မှာဘလောက်ပဲတောကတွေရှိခဲ့ဘလောက်ပဲမဆီပတ်တွေကိုတနေ့တာရင်ဆိုင်ခဲ့ရတော့ညနေရောက်ပြီးဆိုင်ပိတ်ပြီးသွားရင်ကျွန်တော်တို့ပလီရဲလာမဂရစ်နမတ်ဖတ်ပြီးတဲ့အခါမှာပလီရဲ့တောက်တောက်မှာထိုင်ပြီးတော့ကျွန်တော်တို့အီဘာဒတ်တစ်ခုခုမှာရှိနေဇီကင်တစ်ခုခုမှာရှိနေနောက်ဆုံးဘာမှမလုပ်ချင်ရင်တော့မှဒီပလီအောက်မှာဒီတိုင်းထိုင်နေအရှာအထိထိုင်အရှာပြီးရင်လည်းအချိန်ရသေးရင်ခဏထိုင်တော့အဲ့ဒီလိုဆိုရင်ကျွန်တော်တို့အဲ့ဒီလိုလုပ်ကြည့်ပါအဲ့ဒီလိုလုပ်ပြီးတော့ပလီကနေပြန်ထွက်သွားကြည့်ကျွန်တော်တို့ရဲ့နှလုံးသားမှာဒုနီယာရဲ့မူစီဘတ်ဒုနီယာရဲ့တောကတွေဘေးပျောက်လို့ပျောက်သွားမှန်းတော့သိရမှာမဟုတ်ဘူးဒီစားအတန်မိတ်ဆိတ်နေတော့များခင်ဗျာဒီနေ့ကျွန်တော်တို့ကတော့အရင်တန်ရှင်များတယ်အရင်ပရက်ရှာများတယ်တော့ဆိုင်မှာအရင်အလုပ်တွေရှုပ်ပြီးဆိုရင်တော့ခေါင်းရှင်းဖို့အတွက်တော့တန်ရှင်နေရှော့ချဖို့အတွက်လက်ပြည်ဆိုင်ထိုင်တဲ့သူကတွတ်ထိုင်တယ်ဂျင်းဆော့တဲ့သူကဆော့တယ်တော့တီတီဗီတွားတဲ့သူကတွားတယ်ဘာအတွက်လဲအရင်တန်ရှင်နေများနေလို့ရှော့ပေါ့ကျွန်တော်တို့မှတ်ထားအဲ့ဒီမှာတွားလျှော့လို့ရုပ်ဖို့မရှိဘူးကျွန်တော်တို့ရှော့ခြင်းပလီတွေကိုလာခဲ့ပလီမှာလာပြီးဒီတိုင်းထိုင်နေပလီမှာလာပြီးအလတ်ကိုတရိယာအလတ်ကိုတရိယာလိုက်တဲ့ဒီနှလုံးသားမှာကျန်တဲ့ဒုနီယာရဲ့တောကတွေမူစီဘတ်တီဝင်ပြီးတော့တိုးနိုင်တော့မှာမဟုတ်ဒီစားအတယ်မိတ်ဆီနင်းအောင်များခင်ဗျာဒီနေ့ကျွန်တော်တို့အားလုံးတယောက်တိုင်းတယောက်တိုင်းဘုံလေးကြည့်ဘာဖြစ်ချင်လဲဆိုရင်စိတ်ချမ်းသာချင်တယ်လို့အားလုံးပြောလိုက်မယ်နော်လူတယောက်ကမီးနော်ခင်ဗျားကပတ်စံလဲသိန်း1000ပေးမယ်နော်အဲ့ဒီသိန်း1000နဲ့အတူတူတောကလည်းအခု100လောက်ပေးမယ်ဆိုရင်သူပြောလိုက်မယ်သိန်း1000မရရင်နေပါစေတောကပေါင်း100တော့မရင်ဆိုင်နိုင်ဘူး။ဘာဖြစ်လို့လဲ။ကျွန်တော်တို့တကယ်တကယ်တမ်းတော့ပတ်စံချမ်းသာခြင်းနဲ့ချမ်းသာခြင်းနဲ့ပြောတာပဲ။ဒါပေမဲ့ပတ်စံချမ်းသာခြင်းထက်ပိုပြီးတော့လူချင်းကြတာကစိတ်ရဲ့ချမ်းသာခြင်းပဲ။နော်ပတ်စံချမ်းသာပြီးစိတ်မချမ်းသာရင်အဲ့ဒီလူရဲ့ဘဝဟာဘလို့မှအေးချမ်းပျော်ရွှင်နိုင်မှာမဟုတ်ဘူး။ဒါကြောင့်တမန်တော်မြတ်ကြီးကဟာဒီသ်တော်မှာအမိန့်ရှိလာတာအဲ့လိုဒီနာဘီနတ်ဒီနာနက်စိတ်ကြွေဝါမှာအဲ့ဒါတတိအစစ်နော်စိတ်ချမ်းသာမှာအဲ့ဒါတတိအစစ်ဥစ္စာချမ်းသာတာအဲ့ဒါတတိအစစ်မဟုတ်ဘူးနော်ဥစ္စာတော့ရှိပါရဲ့ဒါပေမဲ့မူစီဘတ်ပေါင်း1000လောက်ကိုရင်ဆိုင်နေရတယ်အဲ့ဒါတတိအစစ်မဟုတ်ဘူးဒါပေမဲ့ဥစ္စာတော့နော်ဒီလောက်ကြီးမရှိဘူးဒါပေမဲ့စိတ်ချမ်းသာတယ်နော်ဒီနှလုံးသားဒီစိတ်ချမ်းသာတယ်အဲ့ဒါတတိအစစ်ပဲနော်နောက်ဟာဒီသ်တော်မှာတမန်တော်အမိန့်ရှိတယ်အင်ရူတီဘီမာကတ်ဆမ်အလ္လာဟူလကာတကွန်အဒနန်နာစ်နော်အသင်တို့အတွက်အလ္လာဘာဖိုက်ဆလာလုပ်ထားလေအလ္လာအသင်ကိုဘေးနေရာမှာထားထားလေအလ္လာအသင်ကိုဘာနဲ့ကြွေးထားလေအလ္လာအသင်ကိုဘလို့ပုံစံဒုနီယာမှာနေခိုင်းထားလေအဲ့ဒီအပေါ်မှာကျွန်တော်တို့အလ္လာရဲ့ထားထားတဲ့ပုံစံအလ္လာရဲ့ကြွေးထားတဲ့လူသည်အလ္လာရဲ့ချီးမြှင့်ထားတဲ့အရာတွေနဲ့ပတ်သက်ပြီးကျွန်တော်တို့ငါချိန်တ်ပါဘွားဆိုပြီးဒါစီလုပ်လိုက်တကွန်အဒနန်နာစ်အသင်တတိဖြစ်သွားလိမ့်မယ်သမားမြတ်ကြီးဆက်လာလို့လိုက်စမ်းအမေဥမာအဖြစ်ကျွန်တော်အခုညစာစားခဲ့နော်ညစာစားခဲ့တယ်ကျွန်တော်ဟင်းတစ်ခွက်နဲ့စားခဲ့တယ်နော်အလန်ငါ့ကိုဒီညစာဟင်းတစ်ခွက်နဲ့ကျွေးလိုက်တယ်ဆိုလို့ရှင်နော်ဟင်းတစ်ခွက်နဲ့စားခဲ့ရခြင်းအပေါ်မှာအလ်ဟမ်ဒူလ illah အလ္လာကျွန်တော်ကျေနပ်ပါတယ်အဲ့ဒါသူတတိအစစ်နော်အဲ့ဒီလိုမဟုတ်ဘဲနဲ့နှစ်ခွက်နဲ့စားရတဲ့သူကိုကျွန်တော်တို့အထင်ကြီးကြီးပြီးတော့အဲ့ဒီဘဝကြီးကိုတောင်းတနေမယ်ဆိုရင်တော့ကျွန်တော်တို့တတိဖြစ်မှာမဟုတ်ဘူးဒီစားတယ်မေစီနီနောင်မြခင်မြအလာဒီနေ့ကျွန်တော်တို့ကိုနော်ကျွန်တော်ကိုအလာနော်သိမ့်တရားတန်ကားပီးစီးထားတယ်နော်အဲ့ဒီပုံမှာအလ်ဟမ်ဒူလ illah အလာပီးထားတဲ့ကားအပေါ်မှာငါဂျင်းတ်တယ်ဆိုလို့ရှင်အဲ့ဒါတတိအစစ်နော်အဲ့ဒီလိုမဟုတ်ဘဲနဲ့သိမ့်900တန်ကားစီးချင်လိုက်တာကွာအဲ့ဒီလူအတိုင်းဖြစ်ချင်လိုက်တာကွာဆိုပြီးလက်ကြည့်နေတော့အဲ့ဒါတတိဖြစ်လာမှာမဟုတ်ဘူး
နေစာအတယ်မိတ်ဆွေညီနောင်များခင်ဗျာဒီတော့အလ္လာဟ်ဘေးဘဝမှာထားနော်အလ္လာဟ်ကျွန်တော်ကိုလက်ရှိဘေးနေရာမှာအလ္လာဟ်ဘလို့ပုံစံနဲ့ထားလေဘီမာကတ်ဆမ်အလ္လာဟူလကအဂရနာစ်အလ္လာဟ်ရဲ့စီမံခံခွဲမှုအပေါ်မှာကျင်းနဲ့လိုက်ကျွန်တော်တို့တတိအဆင့်အမှန်ဖြစ်သွားလိမ့်မယ်ဒီစားအတယ်မိတ်ဆွေညီနောင်များခင်ဗျာဒီနေ့ကျွန်တော်တို့ကစိတ်ချမ်းသာခြင်းနဲ့ဒါပေမဲ့အဲ့ဒီစိတ်ချမ်းသာမှုကိုကျွန်တော်တို့ရှာဖွေတဲ့ပုံစံလွဲနေတယ်နော်ဥမာချင်းကျွန်တော်တို့စိတ်ထဲမှာပါရှိနော်ဒုက္ခမှာပတ်စံအများကြီးချမ်းသာရင်အဲ့ဒါနော်အင်မတန်စိတ်ချမ်းသာလေးငွေကြီးအင်မတန်ဤဆုံးရင်စိတ်ချမ်းသာလေးမယ်လို့အဲ့ဒါကျွန်တော်တို့ထင်တာနော်ဥမာချင်းကျွန်တော်တို့အရှိမဒီလိုသတင်းတစ်ခုကမ္ဘာရဲ့အချမ်းသာဆုံးနံပါတ်1သတင်းကြီးကနော်အမေရိကန်ဒေါ်လာနော်တန်း90လောက်တန်ဖိုးရှိတဲ့အိမ်ကြီးမှာသူနေပြီးတော့သူ့အိမ်မှာကိုးပိုင်းနေရင်ခွေးနဲ့ရှိတယ်သူ့အိမ်မှာကားပေါင်းအစီး90လောက်ရှိတယ်သူ့အိမ်မှာပဲရုပ်ရှင်ရုံရှိတယ်သူ့အိမ်မှာပဲဘောလုံးကွင်းရှိတယ်သူ့အိမ်မှာပဲရေကူးကန်ရှိတယ်သူ့အိမ်မှာပဲအပန်းဖြေစခန်းရှိတယ်ကျွန်တော်တို့အဲ့ဒါကိုကြည့်ပြီးထင်လိုက်မယ်ဒီတတိကြီးရဲ့ဘဝတိတ်တရာမှာပဲလို့ဒါပေမဲ့အဲ့ဒီတတိကိုကျွန်တော်တို့မီးလို့ရရင်တော်မေးကြည့်ခင်ရဘဝတိတ်တရာလားခင်ရဘဝစိတ်ချမ်းသာမှုတွေနဲ့ပြည့်နေလားဆိုရင်သူလဲပြောလိမ့်မယ်မပြည့်နေဘူးမตายရဘူးစိတ်မချမ်းသာဘူးငါမှလည်းတောကတကုံတစ်ခေါင်းကြီးရှိတယ်လိဇာအတယ်မိတ်ဆွေညီနောင်များခင်ဗျာနော်ကုရ်အန်မှာအလ္လာဟ်ရှင်းရှင်းလေးအမိန့်ရှိပြီးသားအလာဘီဒိကရီလာတတ်တမအင်နုလ်ကူလူဘနှလုံးသားရီအေဂျန်ချင်းနဲ့စိတ်တည်ချမ်းသာခြင်းနဲ့ဆိုရင်တခုတည်းသောအလုတ်ကဘီဒိကရီလာအလ္လာဟ်ကိုတရိယာတတ်တာခြင်းဆိုတဲ့အလုတ်ပဲလိဇာအတယ်မိတ်ဆွေညီနောင်များခင်ဗျာလူကြီးမင်းတို့မယုံရင်စမ်းကြည့်ပါအင်မတန်စိတ်မြင့်နေတဲ့အချိန်ဘဝမှာကျွမ်းရမှာပဲနော်အင်မတန်တောကများနေတဲ့အချိန်ဘဝမှာကျွမ်းရမှာပဲအရန်တောကတွေများလို့ဘလို့မှမဖြေရှင်းနိုင်ဖြစ်နေတဲ့အချိန်ဒီလေးပဲဘဝမှာကျွမ်းရမှာပဲအဲ့ဒီအချိန်ဟိုပြည့်တည်ပြည့်သွားမဲ့အစာပလီလေးကိုလာလိုက်နော်ပလီအနီးနားမှာမရှိရင်လေကျွန်တော်တို့ဝူဇူလုပ်ပြီးမုဆလခင်းပြီးထိုင်လိုက်ထိုင်ပြီးတော့ကျွန်တော်တို့နမတ်နာရကတ်တော့ဖတ်လိုက်ဒူအာတောင်းပြီးဒီတိုင်းပဲစိတ်ထဲကနေအလောက်ကိုတရိယာနေလိုက်နော်ကျွန်တော်တို့နှလုံးသားဘလောက်အေးချမ်းသွားမလဲဆိုတာနော်ကိုယ်တိုင်ကိုကြလုံခုတဲ့သူပဲသိလိုက်နော်ပြီးသွားတဲ့အခါအလတ်ဘက်ကနေလမ်းနေပြလိုက်မယ်မင်းဒီလမ်းသွားဒီပုံစံလုပ်ဒီပုံစံဆုံးပြအဲ့ဒီအခါပြည်လည်မှုရဲ့လမ်းကြောင်းစီကိုရောက်သွားလိမ့်မယ်ဒိဇာအတယ်မိတ်ဆွေညီနောင်များခင်ဗျာအလတ်ရှင်မြတ်သခင်ဟာအင်မတန်မြတ်တာတဲ့အရှင်ပြည့်နော်အလ္လာဟ်အင်မတန်မြတ်တာနော်ကျွန်တော်တို့ကဒီနေ့နော်လူတယောက်ကိုကြည်ပြီးချမ်းသာတယ်ဆိုရင်ကျွန်တော်တို့ပြောလိမ့်မယ်သူ့မှာအလ္လာဟ်ရဲ့နေမတ်တွေတပုံကြီးပဲနောက်တယောက်ကစီးရဲနေတယ်ဆိုရင်ကျွန်တော်တို့ပြောလိမ့်မယ်သူ့မှာတော့တိတ်မရှိရှာဘူးကွာအမှန်တကယ်တော့မဟုတ်အလ္လာဟ်ဟာလူတိုင်းလူတိုင်းကိုအလ္လာဟ်မြတ်မြတ်တတ်တာထားတာနော်ကျွန်တော်တို့တစ်ခါတစ်ခါတွေးကြည့်နော်လူတယောက်နဲ့နောက်တယောက်နဲ့ယောဂါချင်းအတူတူပဲတယောက်ကအင်မတန်ချမ်းသာတဲ့တတိနောက်တယောက်ကဘာမှမရှိတဲ့လက်လုံလက်စားစင်ရတာအဲ့ဒီစင်ရတာယောဂါဖြစ်တယ်ဆရာမစီသွားလိုက်တယ်ပတ်စံ9000ပုံွားတယ်ကောင်းသွားတယ်နော်အဲ့ဒီယောဂါနဲ့အလားတူပဲတိတ်မကွာဘူးတတိဖြစ်နော်သူကနိုင်ငံခြားသွားပြီးကူတယ်နော်သိန်း90တရားပုံွားတယ်ကောင်းသွားတယ်ဒီစားအတယ်မင်းစီနီးတော်မြတ်ခင်ဗျာဒီတော့အလားကမြတ်တာနော်သူ့မှာဘယ်လောက်ရှိလဲရှိတော့အတိုင်းတာပြန်ပြီးတော့လဲကုန်တယ်သူ့မှာမရှိဘူးမရှိတဲ့အတိုင်းတာပဲအလားရှင်သူ့ရဲ့နော်တောကကိုတို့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 နဲ့ပြီးစီလိုက်လေးစားအတယ်မိတ်ဆီနင်းအောင်များခင်ဗျာဒီနေ့လူတွေအများကြီးပြောကြတယ်ပတ်စံဆိုတာဆုထားယောဂဖြစ်ရင်ငွေရှိမှပဲကုလို့ရတယ်ပြောကြတယ်ဒါပေမဲ့ကျွန်တော်တို့တကယ်ကြည့်ကြည့်ငွေမရှိတဲ့သူတွေအသက်တူနေလို့လားနော်ငွေမရှိတဲ့သူတွေစောစောစီစီတဖြုတ်ဖြုတ်တည်နေလို့လားလေးစားအတယ်မိတ်ဆွေညီနောင်များခင်ဗျာနော်ချမ်းသာတဲ့သူတွေရဲ့မိသားစုအတိုင်းဝိုင်းမှာအသက်နှုံးထားဘလို့ရှိလဲဆင်းရဲတဲ့သူတွေလည်းဒါတော့အသက်နှုံးထားအားလုံးမြတ်မြတ်တတ်တာသွားနေကြတာပဲနော်အားလုံးဒီအရွယ်မှာဆင်းရဲတဲ့သူလည်းဒီအရွယ်ပဲချမ်းသာတဲ့သူလည်းဒီအရွယ်ပဲအားလုံးဒီအရွယ်ဒီမှာပဲအလတ်စီကိုယ်လုံးနေကြတာပဲအလတ်ရှိမဲ့တခင်မြတ်မြတ်တတ်တာပဲအားလုံးကိုအလတ်ရှိမဲ့တခင်ထားထားတာဒီစားအတယ်မိတ်ဆွေညီနောင်များခင်ဗျာကျွန်တော်တို့အမြင်မှတ်ထားနော်ဒုနီးယားမှာရှာတဲ့အလုတ်ကကျွန်တော်တို့အလုတ်နော်စားရတဲ့အလုတ်ကအဲ့ဒါအလတ်ရဲ့အလုတ်အလတ်ထွေးမှာကျွန်တော်တို့စားရှာတာတော့ကျွန်တော်တို့ရှာလိုက်လို့ရနော်ဥမာအဖြစ်လူတယောက်နော်သူ့ရဲ့ဝင်ငွေတစ်ယောက်ကို10သိန်းရှိတယ်နော်10သိန်းရှိတယ်နောက်တစ်ယောက်သူ့ရဲ့ဝင်ငွေတစ်ယောက်လုံးအလုတ်လုံးမှာ5,000-6,000ပြည့်ချင်မှာပြည့်အဲအဲ့ဒီလိုနဲ့အဲ့ဒီလူနှစ်ယောက်ညဘက်ထမင်းစားရောနော်တစ်ယောက်10သိန်းဝင်နေသူလဲအိမ်ရောက်တော့ထမင်းစားတယ်ညစား
เนาะตะยักกูเนาะ 6,000 9,000 เว้ยวินเนดูแลไอ้ยောက်ตอญะซาทําเมซ่าเดดังแม้ไอ้ทําเมวายนะคู่กูเจนเราจี้จี้เนาะตะยักกู10ทิ้งแล้ววินเนเดตูเยทําเมวายกะตะคาตะคาดีโลแลผิดไหนเนตูตะยัก10ทิ้งวินเนตะละกูติ้ง300ลောက်ชาไหนเนเอตะผัดมาตูมาโยกาดีแลสิเดซี้จูแลสิตุ้ยตุ้ยแลสิณะลงแลสิรอตูทําเมกะบาผิดนี่แล6แก่นี่เดเนาะ